ရှန်ကုန်မြို့တော်စီမံသားရောင်းဝန်ထမ်းတာသမီများအားပညာသင်စိတ်ထောက်ပံ့နေတဲ့တွင်ဖြစ်ပါတယ်။2024တောင်ဝန်ထမ်းတာသမီများအားပညာသင်စိတ်ထောက်ပံ့ခြင်းမြင့်အခမ်းအနားကိုစတေမာလာဆန်ရဲ့နန်းနယ်စေနိုင်မိနစ်30ကရှန်ကုန်မြို့တော်စီမံသားရေးကော်မတီမှဝန်ထမ်းတာသမီများအားပညာသင်စိတ်ထောက်ပံ့ခြင်းမြင့်အခမ်းအနားကိုစတေမာလာဆန်ရဲ့နန်းနယ်စေနိုင်မိနစ်30က ရန်ကုန်မြို့တော်စီမံသားရေးကော်မတီမြို့တော်ခမ်းမှပထမတက်ရှိအစည်းအဝေးခမ်းမှလေးမှာကျင်းမှကြောင့်သိရပါတယ်။အခမ်းအနားမှာမြို့တော်ဝန်ကစီမံသားရေးကော်မတီဟာမိသားစုတစ်ဖွဲ့ရှိတဲ့အဖွဲ့အစည်းကြီးဖြစ်တည်နေအညီမိမိတို့၏သားသမီးများပညာရေးတိုးတက်မြင့်မားစေရေးအတွက်အထောက်အကူပြုနိုင်ရန်ပညာသင်စိတ်ထောက်ပံ့ပေးခြင်းဖြစ်ကြောင်းပြောကြားပြီးမြို့တော်ဝန်အတွင်းမှနှင့်ကော်မတီဝင်များကဌာနအလိုက်ဝန်ထမ်းများ
တဲ့သတင်းဖြစ်ပါတယ်58နှစ်မြောက်မြန်မာနိုင်ငံရဲ့တပ်ဖွဲ့တွေကိုစုစုကုန်ပြူသောအဖြစ်စူပေါင်းတန်ရှိရေးဆောင်ရွက်ခြင်းကိုစတေမာလာ73ရဲ့နနက်9နာရီကဗဟန်းမြို့နယ်ဂျာတော်ရရက်ကွက်ဂျာတော်ရလမ်းရှိမဟာစေယအတူလာမော်ရဆင်ဂျေတုံဖျားကြီးပရံဝုံအတွင်ဆောင်ရွက်ကြကြောင်းသိရပါတယ်အဲ့ဒီလိုဆောင်ရွက်ရာတွင်ကမာရုတ်ခရိုင်ရဲ့တပ်ဖွဲ့မှုဒုတိယရဲမှူးကြီးလှဦးဗဟန်းမြို့နယ်ရဲတပ်ဖွဲ့မှုရဲမှူးစော်လွင်ဗဟန်းမြို့မှရဲစခန်းမှုဒုတိယရဲမှူးထွန်းထွန်းဦးဦးစီးရဲတပ်ဖွဲ့ဝင်များမြို့နယ်စီပင်သားရေးဝန်ထမ်းများမြို့နယ်မိသက်တပ်ဖွဲ့ဝင်များရက်ကွက်အုပ်ချုပ်ရေးမှူးများရှာအိမ်မှုများနဲ့တာဝန်ရှိသူများကမဟာစေယအတုလမာရစိန်ဂျေတုံဖျားကြီးအတွင်းအပြင်တန်ရှိရေးနဲ့ရေစေးလာကောင်းမှုရေးလုပ်ငန်းများကိုဆောင်ရွက်ကြကြောင်းသိရပါတယ်။ဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပဲဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့ကမ္ဘာ့ဆရာများနဲ့အထိမ်းအမှတ်စာစီစာကုန်းနဲ့ကြပြပြိုင်ပွဲများကျင်းပတဲ့သတင်းဖြစ်ပါတယ်။2022ခုနှစ်အောက်တိုဘာလ5ရက်နေ့တွင်ကြာရောက်မဲ့ကမ္ဘာ့ဆရာများနဲ့အထိမ်းအမှတ်စာစီစာကုန်းနဲ့ကြပြပြိုင်ပွဲများကိုကျောက်တန်းမြို့နယ်အခြေခံပညာထက်တန်းကျောင်းခမ်းမဆောင်မှာစတေမာလာ7ရက်မော်လယ်တနားရီကအကျဉ်းမှကြောင်းသိရပါဗျ။အစိုးရအထိမ်းအမှတ်နေ့အဖြစ်စာစီစာကုန်းနဲ့ကြပြပြိုင်ပွဲများတွင်ကျောက်တန်းမြို့နယ်အတွင်းရှိအခြေခံပညာအထက်တန်းကျောင်းများအထက်တန်းကျောင်းခွဲများနဲ့အခြေခံပညာအလယ်တန်းကျောင်းများမှကျောင်းသားကျောင်းသူ30ဦးပါဝင်ရှင်ပြိုင်ကြရာစာစီစာကုန်းပြိုင်ပွဲတွင်အထက်တန်းအဆင့်နှင့်အလယ်တန်းအဆင့်အတွက်အကျိုးစရာခေါင်းစဉ်ဖြင့်၎င်းကြပြပြိုင်ပွဲရှင်ပြိုင်မှုတွင်ဘဝလန်းညွန်ဆရာမုံကောင်းစဉ်ဖြင့်၎င်းပြောင်းပွဲများကျင်းပကြောင်းသိရပါသည်အလာတူကမ္ဘာ့ဆရာများနှင့်အထိအမှတ်စာစီစာကုန်းပြောင်းပွဲနှင့်ကြပြပြောင်းပွဲများကိုတကုံမြို့သစ်စိတ်ကမ်းမြို့နှင့်အမှန်ငါအခြေခံပညာအထက်တန်းကျောင်းခမ်းမမှာစတေမာလာ7ရက်နေ့နဲ့9နာရီကကျင်းပကြောင်းသိရပါသည်ရှင်နောက်ထပ်တင်ဆက်မယ့်သတင်းကတော့အင်းစိန်မြို့နယ်မှာလူငယ်စကားဝိုင်းကျင်းပတဲ့သတင်းဖြစ်ပါတယ်ကျောင်းသားကျောင်းသူများအသိပညာဗဟုသုတများရရှိစေရေးနဲ့အတွေ့အကြုံဆွမ်းရည်မြင်မာစေရေးအတွက်လူငယ်စကားဝိုင်းကိုစတေမာလာ7ရက်နေ့နဲ့စေနာရီကအင်းစိန်မြို့နယ်အမတ်6အခြေခံပညာအထက်တန်းကျောင်းပညာတကွန်ခမ်းမမှာအင်းစိန်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကကြီးမှုကျင်းပကြောင်းသိရပါဗျ။အခမ်းအနားမှာပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရန်ကုန်တိုင်းဒေသကြီးညွှန်ကြားရေးမှဦးဆန်းဝင်းနှင့်အစိုးရနေပညာအထက်တန်းကျောင်းရွာမှာကျောင်းဦးဆရာကြီးဦးစေရအောင်တို့ကအမှာစကားပြောကြားကြပါဗျ။ဆက်လက်ပြီးလူငယ်စကားဝိုင်းပြုလုပ်ရာအစိုးရနေပညာအထက်တန်းကျောင်းရွာမှာမေဂျာပေါင်းဆောင်ကျောင်းသားကျောင်းသူလူငယ်များဖြစ်သောမောင်လူမော်ဦးမောင်စောရွှေထိုက်မောင်အောင်ကောင်းမြတ်မနှင်းစုဝေမနှမ်းမြတ်တိန်ကြီးနဲ့မဆောင်သစင်တို့ကလူငယ်တို့မြင့်တရားမဲ့ဤပညာလူငယ်တို့ရဲ့အောင်မြင်မှုအတွက်ရေးပါဆုံးသောပညာရေးစတဲ့ပညာရေးနဲ့သက်ဆိုင်တဲ့အသိပညာဗဟုသုတများကိုဆွေးနွေးကြကြောင်းသိရပါရဲ့ရှင်ဒီသတင်းကိုတော့ဇွဲထက်ကိုကပေးပို့ထားပဲဖြစ်ပါတယ်ဆက်လက်တင်ပြမယ့်သတင်းကတော့ရန်ကုန်တိုင်းတွင်းရှိမြို့နယ်များမှာအခြေခံစားသောက်ကုန်များအားတတ်တာသောဈေးနှုန်းဖြင့်ရောင်းချပေးတဲ့သတင်းဖြစ်ပါသည်။ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရဲ့စီစဉ်ကြီးကြပ်မှုဖြင့်ရန်ကုန်တိုင်းဒေသကြီးတွင်းရှိမြို့နယ်များမှာမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဝန်ထမ်းများရောက်ခွက်အုပ်ချုပ်ရေးမှုနှင့်အုပ်ချုပ်ရေးအထောက်အကူပြုရာယမှုစေမှုများကအခြေခံစားသောက်ကုန်များကိုတတ်တာသောဈေးနှုန်းဖြင့်ရောင်းချပေးလျက်ရှိရာစက်တင်ဘာလ12ရက်မနက်ပိုင်းကအလုံးမြို့နယ်ကရင်ချမ်းရောက်ခွက်မှာ၎င်းတကုံမြို့နယ်ပြည်အနောက်ရက်ကွက်ရန်ကုန်ကလေးစေယုံဝင်းအတွင်းမှာ၎င်းတာကိတမြို့နယ်ခုနှစ်အရှိရက်ကွက်နှစ်ကျိတ်ရှိစုဓမာယုံမှာ၎င်းရန်ကင်းမြို့နယ်အမှတ်16ရက်ကွက်အုတ်ချုပ်ရည်မှုရုံရှိမှာ၎င်းတကုံမြို့တစ်တောင်ပိုင်းမြို့နယ်အမှတ်82ရက်ကွက်မှာ၎င်းတောင်ကလာပါမြို့နယ်အမှတ်3ရက်ကွက်ဝေစင်နာဓမာယုံမှာ၎င်းပြည်သူတဦးလင်းစီ90သာ2650ကျက်စန်တပီလင်း1585ကျက်ကျောက်တလုံးနဲ့185ကျပ်နှုန်းဖြင့်ကျောက်ငါးလုံးကို185ကျပ်နဲ့ဒေသထွက်အသီးနှံများအားဈေးနှုန်းသက်သာစွာဖြင့်ရောင်းချပေးတယ်လို့သိရပါပါတယ်ရှင်။နောက်
Now that the Biame the Ringaro, Shango nine twin ship unit Yama, Kobisago yoga, Kawesimia, Salatun and Bede the Rim Pipari. Kobi yoga, Jagwe, Tibuluna, the twin shimu yaga, I know, Niaga no Pilagendra, Kobisago Kawesi, Tun and Mook, can you say ah? A two cube you bubon summer giant, Jamai Winzi Tanai, Lanyon Jenny, Shango nine daji twin ship unit Jamai Uzi Tanam yaga, Kobisago Kawesi, Yano Pit Lanso Nazian, Kawesi Tun and Jingo, Domi Samelesia. Setimala Seneca, Tacomune, Pina, Sheyaque, Numa Jowlan, Enoya Zero Wind Twin She, Hidden Abbey Man, not a sound Malagong. Tacomu the Sheba Munary, a chicken pina jamia Malagong. Takita Mune, a chicken pina jamia Malagong. Shangi Mune, a Messaliaque, Mogong Piale, Mogong Sudan be Zero Wind Twin She, a Ria Tamayo Malagong. Lakumune, Zeti Yoga Malagong. Nyakla Pamune, Melemu Tadana Paymano. Tao me yakwe, tama wito di tamayong. Shipo ganja maitana, nyok lapa di tandra sega malgang. Jimmy nine mune, upo yakwe, maha punyo pagara tamayo malgang. A tam yu yuja kawesimatu adi de pitumyago, but tama jane du diaje, the diaje, situ yan jan shi dumyago, sella tu nami jang trea shi warishi. Sella dimbia met the ringaro, lugongumu tapi in it tame at top shumya jimbari the rimpi bari. Mune Benja in it, Pidusay Uzi Tana Miaga Jimubi, Yamanangan Lugongu Mutapia in it, Tay Map, Doshu Miago, Mune Gumnadi Santa Miama Timbalia Shia, Satimala Sane Manapanga, Bahan, Ludu Tabu Bohutana, Gumnadi Santa Kama Malagong, Papera Mune, Ludu Tabu Bohutana, Gumnadi Santa Kama Malagong, Persona Mune, Ludu Tabu Bohutana, Gumnadi Santa Kama Malagong, Jimina Mune, Pidusaji, Gumnadi Santa Kama Malagong. Jimmy Mune, Ludu Tabu Bohutana, Gumnadi Santa Kama Malagong. Yamanangan Lugongumu Tapia in it, Tame, Lugongumu Saya, Atipina Bajin Saya, Doshomia Bilotin, Atipina Bini against Sadamia Piata Tinugu, Samajare Ludishia Varishin.